Nippon chose the Jojam, Chimba Nangabe, Lame Dizamala Nasakuni and my Pianle Chimbame, Kuzale Laundria, Meso S.O. Muri Satin Sawini Jabi Chibare. Tine Jangumu, Mama Janele Kunyayo, M.J. and my Chimbare, Tina Shilimwema. Sibin Yuka Wema, Wea Juikame, Nola Lasuga, Jangumu Makal and Pesoni de Petana, Moya di Kala, Jiji Jeshamu Petanani, Sikame and my Tejo, Chama E. Tikai Nine Petanarigo, Uzape Piotavare. ဘလို့စိန်ခေါ်မှုလဲဆိုတော့ခုနပြောသလိုပေါ့လူတွေပပ်လစ်အဝဲနက်စ်မရတာပေါ့သူတို့မဲပေးဖို့လည်းမသိဘူးပေါ့နော်အဲ့လိုမျိုးတွေရှိတယ်နောက်တစ်ခုကစီပင်ကိုအမြင်မကြည့်လင်ဘူးပေါ့စီပင်ဆိုရင်တော်တော်လေးသူတို့အမြင်မကြည့်လင်ဘူးချို့လေဆိုလို့ရှိရင်ကျမတို့တားလာအောင်ရှိတယ်ဆရာမရဲ့ဘာဖြစ်လို့အဲ့လိုမျိုးပေါ့နော်ဝင်လာလဲပေါ့နော်နောက်ပြီးတော့ ဆာပေါ့နော်နောက်ပြီးတော့ကျမကကျမတို့ကျမအနေနဲ့ဆိုရင်ကျမဆိုအက်တီဗစ်အနေနဲ့နှစ်ပေါင်းများစွာယက်တီလာခဲ့တယ်အဲ့တော့မှန်ကန်မှုเนาะဒီစနစ်တစ်ခုကိုပြောင်းချင်လို့စနစ်တဲကိုဝင်ပြီးတော့သွားတဲ့ခါမှာကျမတို့အရင်ကယက်တီတဲ့အနေအထားမျိုးလဲရချင်မှာရတော့မယ်လေကျမတို့စစ်စက်ညှိနှိုင်းတာတွေเนาะနောက်ပြီးတော့ဒီဟိုပြည်သူလူထုနဲ့ပေါ့နော်ဟိုဆာပေါ့စီယုံမှုတွေအဲ့ဒါတွေများများလောက်ရမ
အမျိုးသမီးရင်းနဲ့ဒီမိုကရေစီရဲ့တက်ကြွလှုပ်ရှားသူဒေါ်သင်းသိန်းအောင်တို့တက်ရောက်ပြီးနော်လှလှဆိုကိုရွေးကောက်ခံရရေးပံ့ပိုးကူညီသွားမယ်လို့ပြောပါတယ်။တခြားလုံးမှာကျွန်တော်တို့မသိတဲ့သူတွေဟာလာဘာတွေလုပ်နေမှမသိတာတွေကိုခံရရတာတခြားလုံးခံရရတာအခုကျွန်တော်တို့သိတယ်ကျွန်တော်တို့ယင်းနေတဲ့သူတယောက်ကဒီလိုမျိုးဟာလာလေးလေးနက်နက်တာဝန်တစ်ခုကိုယူဖို့ပြင်ဆင်နေဆိုတာဟာကျွန်တော်တို့ဝိ
bet on over Giroya. A good yen leader to the Jaro, Janoru Kunaga, and Nika Lila going again Kakuna Yare. Not a car. Too good, lower there, Janian, a billion, a poluri who beg out the same Janian Bia Manomodi. Dima Janoruna, Yeni Pita, Janoru, let the Gama, she there, Mesu Jaro. Janoru, too lonely now, Kamia Daro, Janomaja, who Daro, the Lukitanes, or Abu, Pure Wins, who went to Roma Quinta. Tajamu Janovaro, the YCD Yoga Wema, Mel Bank Yangani, so you shame Jaime. တော်စူဇန်နာကလာဆိုကိုဟလာကျွန်တော်တို့နဲ့တောက်လျှောက်ဒီအမှန်တရားအတွက်ရင်ဆိုင်ခဲ့တဲ့တိုက်ပွဲဝင်ခဲ့တဲ့ဘက်တော်သားတယောက်ဖြစ်တာတကြောင်းအမျိုးသမီးတယောက်ဖြစ်တာတကြောင်းကြောင်းရင်သူတယောက်ဖြစ်တာတကြောင်းကြောင်းဒီဂျာဒူးမှာသူ့အနေနဲ့ဟလာအောင်းအောင်းမြင်မြင်ထမ်းဆောင်ဖို့အခွင့်အလမ်းကိုကျွန်တော်တို့ဝိုင်းပြီးပံ့ပိုးပေးတဲ့နယ်လို့မြင်ပါတယ်အချာမီကျင်းပါမယ်စီပင်ရွက်ကွက်
ကျွန်တော်တို့ကိုယ်နိုင်ကအနီးကပ်လေ့လာခွင့်အခက်အခဲလေးလာကွင်းအကဲခါလေးလာကွင်းညနေစာစပြီးတော့ဖွင့်လာပဲလို့ကျွန်တော်ကမြင်တယ်။ဒါကြောင့်အခုရွေးကောက်ပွဲဝင်တဲ့သူတွေကလည်းနောက်ဒီတဲ့ပုံပြီးပြည့်ရောင်းလဲမှုတွေလုပ်ဖို့အတွက်ဟာလာအခုကော်မတီဝင်ရွေးကောက်ပွဲကနေပြီးတော့နောက်မြို့တော်ဝင်ရွေးကောက်ပွဲတွေထိဖြစ်လာမယ်။အဲ့ဒီမှာတွေအတိဘူး။ကိုမြို့ကိုပူဇော်ပြုတဲ့သူတွေစစ်စ
ဒါကြောင့်မို့လို့ဒီအဖွဲ့မှာကျွန်တော်တို့အင်းနဲ့အားနဲ့တွုံးဖွင့်နိုင်ဖို့အတွက်ပြောင်းနိုင်ဖို့အတွက်ကိုဒါမီဒီယာတွေရောဟလာအခြားဒီပြည်ပြောင်းလဲရေးကိုလှူလာတဲ့သူတွေအားလုံးလည်းဝိုင်းဝန်းပြီးတော့ပူးပေါင်းဆောင်ရွက်ကြဖို့ကျွန်တော်တိုက်တွန်းပါတယ်။ဒါအပြင်နော်လလဆူကရန်ကုန်မြို့တော်စီပင်ဖွံ့ဖြိုးရေးအတွက်ဦးစားပေးဆောင်ရွက်သွားမယ့်အစီအစဉ်တွေကို ကျမတို့ကအရန်အရေးချာစိတ်ဓာတ်လူတွေရဲ့စိတ်ဓာတ်အရန်အရေးကြီးပါတယ်เนาะအဲ့တော့ဒီအခုကျမဆောင်မှာဒုံးမြို့ဒုတ်ပိုင်ရမည်ဆိုတဲ့စိတ်ဓာတ်ကိုသွင်းနိုင်တယ်เนาะအားလုံးကိုကျမတို့ပညာပေးနိုင်တယ်ဆိုလို့ရှင်တော့ကျမထင်တယ်ဒီလိုမျိုးလုပ်ရမယ်လုပ်တရားတော့တိတ်ပြီးတော့ခက်ခဲကြီးလို့တော့ကျမမယူဆပါဘူးလို့ လာမယ့်ဒီသမားလ29ရက်နေ့စီပင်ရွက်ောက်ပွဲမတိုင်ခင်ဟောပြောပွဲတွေလူလူစီယုံရဲ့လှုပ်ရှားမှုပုံစံတွေနဲ့မက်ဆယ်စီယုံသွားမယ်လို့လဲနော်လလဆိုးကပြောပါတယ်ခင်ဗျာ